Menglava. Chanaroku grade 7 English Tinoti Unit 4 Lesson 3 ကိုကြည့်ကြရအောင်။ဒီ Lesson 3မှာကဘာအကြောင်းလဲဆိုရင်ခေါင်းစဉ်လေးပြထားတဲ့ဥစ္စာက Can you tell me about your holiday? ကျွန်တော်ကိုခင်ဗျားရဲ့အားလပ်ရဲ့အကြောင်းကိုပြောပြနိုင်မလားလို့ဒီလိုလေးပြောထားတယ်။ Okay, ဒါဆိုရင် Hori, you will notice that the title itself is a question. ခေါင်းစဉ်ကိုယ်တိုင်ကမေးခွန်းတစ်ခုဖြစ်နေတာကိုတွေ့ရလိမ့်မယ်။ဒါကြောင့်မလို့ဒီသင်ခန်းစာမှာဆိုရင်ကျွန်တော်တို့ကဘာတွေအကြောင်းပြောရမလဲဆိုရင် yes no questions တွေအကြောင်းပြောတာ။ Now WH questions တွေအကြောင်းပြောတာဒါလေးတွေကိုတွေ့ရပါလိမ့်မယ်။အဲ့တော့မေးခွန်းမေးတဲ့ဥစ္စာကိုဖြေတဲ့ဆိုတာဒါအရေးချင်းတစ်ခုပါပဲ။အဲ့တော့မေးတဲ့အခါမှာမေးခွန်း2မျိုးရှိတယ်။ဟုတ်သလားမဟုတ်ဘူးလားလို့မေးတဲ့ yes no questions ပြီးတော့အကြောင်းအရာကိုသိချင်လို့မေးတဲ့မေးခွန်းမျိုး WH questions ဆိုပြီးတော့ရှိတယ်။အဲ့တော့အဲ့ဒီအကြောင်းအရာလေးတွေကိုဒီသင်ခန်းစာမှာပြည့်ပြည့်စုံစုံကြည့်ရမှာပေါ့။အဲ့တော့ပထမဆုံးတစ်ခုကတော့ဘာလို့ခန့်ထားလဲဆိုရင် put the following questions in the correct column ဒီအောက်ပါမေးခွန်းတွေကိုမှန်ကန်တဲ့ဇယားတိုင်းထဲမှာထားပါ just write the number နံပါတ်ပဲရေးပြပါ Okay 1ကြည့်အောင် Do you like traveling ခီးသွားတာကြိုက်သလားမင်းထီးသွားတာကြိုက်သလား Number 2 Where are the children playing ကလေးတွေဘယ်မှာကစားနေရလဲ Number 3 Are you studying for the exam မင်းစာမေးပွဲအတွက်လေ့လာနေရလား Number 4 What will you do this weekend ဒီစနေတနင်္ဂနွေမှာမင်းဘာလုပ်မှာလဲ Number 5 Who gives you pocket money ဘယ်သူကမင်းကိုမဖို့ပေးရလဲ Number 6 Can you sing မင်းတချင်းဆိုတတ်သလား Number 7 Are you an only child မင်းဟာတူဦးရီသောကလေးလားတူဦးရီသောသားလားတူဦးရီသောသမီးလား Number 8 Have you done your homework အိမ်စာလုပ်ပြီးပြီလား Number 9 How do you come to school ကျောင်းကိုဘယ်လိုလာသလဲ Number 10 What is your phone number မင်းရဲ့ဖုန်းနံပါတ်ကဘာလဲ Okay အဲ့ဒီ questions တွေကို you have to put these questions in the correct column Here in the table you will find two columns yes no questions and WH questions ဒါလေးတွေ့မယ်နော်အဲ့တော့ for example number 5ကိုကြည့်ကြည့်အောင် who gives to pocket money မင်းတို့ဘယ်သူကမဖို့ပြရလဲဆိုရင် is that yes no question or WH question ဟုတ်မဟုတ်မေးတဲ့မေးခွန်းလားအကြောင်းအရာကိုသိချင်လို့မေးတဲ့ WH question လား WH question ပေါ့ဒါဆိုရင်ဒီမှာသူကကဏ္ဍလေးရေးပြလိုက်5လို့ရေးပြလိုက် number 6ကိုကြည့်ကြအောင် can you sing တချင်းဆိုတတ်သလားဒါကြတော့ဟုတ်သလားမဟုတ်သလားဒါပဲမေးရလေအဲ့လိုမျိုးဆိုတာ yes or no questions ပေါ့ဒါဆိုဒီမှာ number 6ဒီလိုလေးရေးပြီးသူက just write the number နံပါတ်ပဲရေးပါလို့ပြောကြမှာနံပါတ်ပဲရေးဖို့လိုတယ်ဒါပေမဲ့ဒီမှာအဖြေလေးပြီးတဲ့အခါမျိုးကြတော့ပို့ပြီးတော့နားလဲသွားအောင်လို့စာကြောင်းလေးတွေပါပြောထားတယ်yes no questions တွေမှာဆိုဒီ number လေးရေးပြရမယ်1 3 6 7 8ဒါပေမဲ့အင်္ဂလိပ်စာလေးလေးเนาะမေးခွန်းလေးလည်းတည်သွားအောင်လို့ဒီမှာထည့်ထားလိုက်ပါမယ်1 Do you like traveling ဒါ yes no question နဲ့မှာထည့်ရမယ် Number 3 Are you studying for the exam Number 6 Can you sing Number 7 Are you an only child Number 8 Have you done your homeworkဒါတွေအကုန်လုံးက yes no questions တွေပါဒီ column နဲ့ထည့်ရ Okay နောက်တစ်ခုကဒီမှာ number အနေဖြစ်သွားတယ်တက်လိုက်တာလွဲသွားတာပေါ့နော်ဒီမှာပြန်ကြည့်လိုက်မယ်ဆိုရင် where are the children playing and number 2ဖြစ်ရမှာပေါ့နော်ဒီမှာ number တက်လိုက်တဲ့အခါမှာသတိမထားမိပဲနဲ့ number ကလေးလွဲသွားတာ number 2ဖြစ်ရ where are the children playing ကလေးတွေဘယ်မှာကစားနေတယ်လေဒါမျိုး now number 4 what shall you do this weekend number 5 who gives you pocket money number 9 how do you come to school number 10 what is your phone number ဒါတွေအကုန်လုံးကတော့ WH questions တွေပါဒီ column နဲ့ထည့်ရဟုတ်ပြီနော်အဲ့တော့သူကမေးခွန်း10ခုရှိတယ် there are altogether 10 questions 5 of them are yes no questions and the other are WH questions 5ခုက yes no questions တွေဖြစ်တယ်ကျန်တဲ့ဥစ္စာတွေက WH questions တွေဒါဆိုဒီမှာ5ခုထည့်ဒီမှာ5ခုထည့်ဒီလိုလေးလုပ်ပြင်ရပါပြီyes no questions တွေအကြောင်းကြည့်ကြည့်အောင် yes no questions တွေကဘယ်လိုမျိုးပြောရလဲဆိုတော့သူရဲ့ form လေးကိုကြည့်အောင် auxiliary be have or model
အခုကရိယာဖြစ်တဲ့ verb to be ဆိုတာသိရနော် am is are was were ဒါမျိုးတွေကိုပြောတာပါနောက်တစ်ခုက have ဒါကိုလည်းသိလိမ့်မယ် has have had ဒါတွေကိုဆိုလိုတယ် model ဒီ model verbs တွေ can could share should were would me might might စတာတွေကိုဘယ်ကိုပို့ပြရမလဲ subject ရဲ့အရှိမထားပြရဟုတ်ပြီနော်ဒီ auxiliary verb ပြီးရင် subject ပြီးတော့မှ main verb လာ example ကြည့်အောင် Are you learning to swim မင်းရေကူးတင်နေရလားအဲ့တော့ဒီဝေကြလေးကိုပြန်ကြည့်မယ်ဆိုရင် are ဆိုတာက auxiliary verb ဆိုတာတွေ့လိမ့်မယ်ပြီးရင်ဘာလာမလဲဆိုတော့ subject ပြီးတော့မှ main verb လာနေတယ်လို့လာတယ်ဟုတ်ပြီနော် number 2 have you ever been to Ngapali ငပလီကိုရောက်ဘူးသလားဒီမှာလဲအဲ့တိုင်းမှာ auxiliary ဖြစ်တဲ့ have ကိုအရင်လာတယ်ပြီးတော့မှ subject လာတယ် ever ကိုခဏမိထားလိုက်ပါပြီးတော့မှ main verb ဒီလိုမျိုးလာရဒါက yes no question form မှာနောက်တစ်ခုက can you ride a bicycle မင်းစပိန်စီးတယ်သလားတဲ့အဲ့တော့ဘာလဲဆိုတော့ can ဆိုရဲ auxiliary verb အရင်လာတယ်ပြီးတော့ subject ပြီးတော့မှ main verb ဒါမျိုးလေးလာရတာပေါ့ဟုတ်ပြီဒါကအုပ်စုတစ်စုနောက်တစ်ခုကျတော့ဘယ်လိုအုပ်စုလဲဆိုတော့ auxiliary do subject verb infinitive သူကျတော့အကူကရိယာ do ဆိုတဲ့အထက်မှာဘာတွေပါလဲဆိုတော့ do does did ဒါတွေပါတာပေါ့ပြီးရင် subject ပြီးတော့မှ verb infinitive ကြောင့်ကျွန်တော်တို့ခဏခဏပြောပါတယ် verb တစ်ခုရဲ့မူရင်းပုံစံပေါ့ s es ed ing en စတာတွေဘာမှမပါဘဲနဲ့သူ့ရဲ့မူရင်းပုံစံကိုကျွန်တော်တို့ infinitive လို့ခေါ်တယ် for example do you like watching tvခင်ဗျာ TV ကြည့်ရတာကြိုက်သလား Okay auxiliary do ရင်စားတယ်ပြီးရင် subject ပြီးတော့မှ verb infinitive ဒီလိုလေးသုံးမိရဒါဒုတိယအုပ်စုတစ်စုပေါ့ Okay နောက်တစ်ခုကျတော့ဘာလဲဆိုတော့ verb to be ပေါ့သူကိုယ်တိုင်ကဒါ main verb နေနဲ့သုံးတယ်ပြီးရင် subject for example are you an only child နေရတူရီတော့ကလေးလားအဲ့ child ဆိုတဲ့ထဲမှာယောက်ျားလေးလည်းဖြစ်နိုင်တယ်မိန်းကလေးလည်းဖြစ်နိုင်တယ်မြန်မာလိုပြောတဲ့အခါမှာယောက်ျားလေးဆိုရင်တူရီတော့သားမိန်းကလေးဆိုရင်တူရီတော့သမီးဒီလိုလေးပြောကြရမှာလားအဲ့တော့ are you an only child B main verb နဲ့တူနာတယ်ပြီးရင် subject ပေါ့ဒါ yes no questions ရဲ့ပုံစံပါအဲ့တော့အဲ့ဒီပုံစံလေးအဲ့ဒီ form လေးကိုတေချာနားလည်ပြီဆိုရင် exercise လေးလုပ်ကြည့်အောင်သူကဘာလုပ်ခိုင်းတာလဲဆိုတော့ make questions using the prompts ဒီအထောက်အကူပြုတဲ့အချက်တွေကိုသုံးပြီးတော့မေးခွန်းတွေလုပ်ပါတဲ့ပေးထားတဲ့ဥစ္စာက their homework they are doing ဘယ်လိုရေးမလဲ auxiliary be ကိုအရင်စမှာပေါ့ are ပြီးရင် subject လာမယ် they ပြီးတော့မှ main verb လာမယ် doing ကျန်တဲ့ဥစ္စာနောက်ကဆက်ရေးမယ် their homework ဒါဆိုရင်ဘယ်လိုဖြစ်သွားမလဲ are they doing their homework ဒါမျိုးပေါ့ number 2 your mother does work မင်းရဲ့အမေအလုပ်လုပ်သလားလို့သူကမေးချင်တာ Okay auxiliary do ကိုအရင်စမယ်ပြီးတော့မှ subject ပြီးတော့မှနောက်က verb infinitive သုံးပြီးရဒါကြောင့်မလို့ does your mother work ဒီလိုဖြစ်သွားနောက်တစ်ခုက no do his phone number you သူ့ရဲ့ဖုန်းနံပါတ်ကိုသိသလားလို့မေးချင်တာ Okay auxiliary do အရင်စမယ်ပြီးရင် subject ပြီးတော့မှ verb infinitive မှာလားဒါကြောင့်မလို့ do you know ပြီးတော့မှနောက်ကထည့်မယ် his phone number number 4 you come along with us can အဲ့တော့မင်းငါတို့နဲ့တူလိုက်နိုင်မလားလို့သူမေးချင်တာ Okay modal verb ကိုရှိလာမယ် subject လာမယ်ပြီးတော့မှ main verb လာမယ် modal verb ရင်စလိုက်မယ် can subject you verb come along ပြီးတော့မှကျန်တဲ့ဥစ္စာထည့်မယ် with us number 5 heart you have the news ဒါပြီးထားတယ် Okay auxiliary have အရင်စမယ် subject ပြီးတော့မှ verb လာမယ် Okay ဒါဆိုရင် have you heard ပြီးတော့မှနောက်က the news ဒီလိုဖြစ်သွား number 6 the lesson you understand do Okay auxiliary do ရင်စမယ် do ပြီးတော့ subject လာမယ် you verb လာမယ် understand do you understand the lesson ဒီလိုမျိုးလေးဖြစ်သွားမှာပေါ့ Okay အဖြေလေးပြန်တိုက်ရအောင် Are they doing their homework Does your mother work? Do you know his phone number? Can you come along with us? Have you heard the news? Do you understand the lesson? ဒီလိုမျိုးလေးရ Yes no question ပြီးတဲ့အခါမှာ WH question ကိုကြည့်အောင် WH question ရဲ့ form ကဘယ်လိုလဲဆိုရင်ပထမဆုံးတော့ WH question မလို့ question words နဲ့စရမှာပေါ့ပြီးတဲ့အခါကျ auxiliary verb be have or model
အရှိက yes or no question ပဲပုံစံနဲ့တူတယ်ပြီးရင် subject ပြီးတော့မှ main verb ဘာလေးတစ်ခုပဲပို့သွားတယ်လဲဆိုရင်ဒီ yes or no question ရဲ့အရှိပုံစံမှာ WH question word တွေထည့်ပြရတာပဲ။ for example what are you talking about မင်းဘာပြောနေရလဲ what ကိုခဏမိထားလိုက်ဒါဆိုရင် yes or no question ပုံစံဖြစ်မယ် are you talking ဘာပြောနေတယ်လဲဆိုတဲ့အကြောင်းအရာကိုသိချင် question word ထည့်မယ် what are you talking about ဒါမျိုးပေါ့နောက်တစ်ခုက question word အရင်စမယ်ပြီးရင် auxiliary verb do ပြီးရင် subject ပြီးတော့မှ verb infinitive ဒါလာမှာပေါ့ okay ဒါဆိုရင် question word အရင်စမယ်ဆိုတော့ what auxiliary do ထည့်မယ်ဆိုတော့ do ပြီးတော့ subject ဆိုတော့ you ပြီးတော့မှ verb infinitive ထည့်မယ်ဆိုရင် do what do you do after school ကျောင်းပြီးရင်လည်းဘာလုပ်တယ်လဲဒါမျိုးမေးတာပေါ့နောက်တစ်ခုက question word B သူကျတော့ main verb နေတဲ့သူနဲ့ပြီးတော့အနောက်က subject okay what is ဒါ question word ပြီးတော့ verb to be is အနောက်က subject ထည့်တယ် your hobby what is your hobby နောက်ဆုံးတစ်မျိုးကျတော့ question word နဲ့ main verb နဲ့တန်းပြောတဲ့ဥစ္စာအထူးသဖြင့် who ပေါ့အဲ့တော့ who travels a lot in your family ရှင်တို့မိသားစုမှာဘယ်သူကခီးအများကြီးထွက်တယ်လဲ who က question word ပြီးတော့မှအနောက်က main verb travels ထည့်ထားတယ် okay ဒါသူရဲ့ form လေးပေါ့ဒါလေးကိုနားလည်မယ်ဆိုရင် exercise လေးလုပ်ကြည့်အောင်သူကဘာခိုင်းတာလဲဆိုတော့ make questions using the prompts ဒီအထောက်အကူပြုတဲ့အချက်တွေကိုသုံးပြီးတော့မေးခွန်းတွေလုပ်ပါတဲ့ 1 is the capital city west of Myanmar ဒါကိုကြည့်လိုက်တာနဲ့မြန်မာနိုင်ငံရဲ့မြို့တော်ကဘာလဲလို့မေးချင်တာဖြစ်မှန်သိမယ်ဘာအရင်ဆုံးစရမလဲ question word ပြီးတော့ B subject ဒီလိုမျိုးသွားမယ်အဲ့တော့ what verb လာမယ် is ဆက်ပြောမယ် the capital city of Myanmar ဒါမျိုးဖြစ်ရမှာပေါ့ number 2 you did when me message see အဲ့တော့သူကme message မဟုတ် my message ဖြစ်မယ်နော်အဲ့တော့ငါရဲ့ message ကိုဘယ်တော့မှမြင်ခဲ့တာလဲလို့သူမေးချင်တာ okay question word နဲ့ရင်စမယ် when ပြီးရင် auxiliary do တော့မယ်ဆိုတော့ did when did subject လာမယ် you see my message ဒါမျိုးဖြစ်ရမှာပေါ့ number 3 you have here how long lived သိချင်တာမင်းတို့ဒီမှာဘယ်လောက်ကြာအောင်နေခဲ့သလဲ question word ရင်စမယ် how long ပြီးတဲ့အခါကျ auxiliary have တော့ရမယ်ပြီးရင် subject ပြီးတော့မှ verb လာမယ်အဲ့တော့ how long have you lived here ဒါမျိုးပေါ့ number 4 the child crying is why အဲ့တော့ခလေးဘာကြောင့်ငိုနေလဲသိချင်တာအကြောင်းပြချက်ကိုသိချင်တာမလို့ why နဲ့စမယ် why subject verb လာမယ် is why is the child crying ဒါမျိုးပေါ့ number 5 maths who you teaches မင်းတို့ဘယ်သူကသင်ချာတင်ပြီးတယ်လေသူကြတော့ question word main verb ဒါမျိုးလာမှာเนาะအဲ့တော့ who ပြီးတော့ main verb လာမယ် teachers ပြီးတော့မှ you maths ဒါမျိုးဖြစ်သွားမယ် number 6 this robot how work does အဲ့တော့ဒီစေအုပ်ကဘယ်လိုလုပ်တယ်လဲလို့သူသိချင်တာပါအဲ့တော့ question word ရင်စမယ် how ပြီးတော့ auxiliary does သုံးမယ် how does ပြီးတော့မှ subject this robot ပြီးတော့မှ main verb လာမယ် work အဲ့အကုန်အဖြေလေးတင်တိုက်ကြည့်အောင် what is the capital city of Myanmar when did you see my message how long have you lived here why is the child crying who teaches you maths how does this robot work ဒါမျိုးလေးရမှာပေါ့နော်နောက်ထပ် exercise လေးတစ်ခုကြည့်ကြည့်အောင်သူကဘာလုပ်ခိုင်းတာလဲဆိုတော့ complete the sentences which the WH question words အဲ့ဒီဝါကျတွေကို WH မေးခွန်းစကားလုံးလေးနဲ့ဖြည့်ပါတဲ့အဲ့ WH မေးခွန်းစကားလုံးဆိုတဲ့အထက်မှာဘာတွေပါမလဲဆိုတော့ when where which how long who how why what စသဖြင့်ပါတယ် when ဆိုရင်ဘယ်ချိန်လဲ where ဘယ်နေရာလဲ which နောက်က noun တစ်ခုညွှန်းမယ်ဘယ်သူဘယ်အရာစသဖြင့်ဒါကိုညွှန်းမယ် how long ဘယ်လောက်ကြာအောင် who ဘယ်သူ how ဘယ်လို why ဘာကြောင့် what ဘာဘယ်အရာဒီလိုမျိုးလေးတွေမိတယ်မိကုန်မလားအဲ့တော့အဲ့ဒီ question word လေးတွေကို WH word လေးတွေကိုဒီမှာဖြည့်ဆွက်ပြီး number 1 we use blank to ask about people လူတွေကိုမေးဖို့အတွက်ဘာသုံးမလဲ do you use when or where
or which or how long ဒါတွေသုံးလားမသုံးပါဘူးလူတွေကိုမေးဖို့အတွက်ဘာသုံးလဲ you use who သုံးတာပေါ့ okay 2 we use blank to ask about reasons အကြောင်းပြချက်ကိုနော်မေးဖို့အတွက်ဘာသုံးတယ်လဲ okay ဘာကြောင့်ဆိုတဲ့ question word တွေသုံးရတာပေါ့ why Number 3 we use blank to ask about things အကြောင်းအရာတွေကိုမေးဖို့အတွက်ဘာသုံးတယ်လဲ do you use where or do you use why no you use which အဲ့တော့ဒါ which သုံးပြရ Number 4 we use blank to ask about places နေရာတွေကိုမေးဖို့အတွက်ဘာသုံးတယ်လဲ okay do you use which or why no you use where okay where Number 5 we use blank to ask about time အချိန်ကိုမေးဖို့အတွက်ဘာသုံးတယ်လဲ okay အချိန်ကိုမေးဖို့အတွက်ဘာသုံးလဲ we used when ကိုသုံးတာပေါ့ Number 6 we used blank to ask about the length of time ကြာချိန်ကိုမေးဖို့အတွက်ဘာသုံးတယ်လဲဘယ်လောက်ကြာသလဲဆိုတဲ့ question word သုံးရမှာပေါ့ how long we used blank to ask about the way of doing something တခုခုကိုလုပ်တဲ့နည်းလမ်းကိုမေးဖို့အတွက်ဆန်ဘာသုံးတယ်လဲဘယ်လိုဆိုတဲ့ဥစ္စာသုံးရတယ် how မို့ Number 8 we use blank to ask about a person's occupation ဒီလူတစ်ယောက်ရဲ့နော်အလုပ်အကိုင်ဒါကိုမေးဖို့အတွက်ဘာသုံးတယ်လဲဒီမှာပြန်ကြည့်ကြည့်ရပါတော့အလုပ်အကိုင်မေးဖို့အတွက်ဘာသုံးတယ်လဲ Okay နောက်ဆုံးတစ်ခု we used blank to ask about choice ရွေးချယ်မှုကိုပြဖို့အတွက်ဘာသုံးတယ်လဲ Okay ဒါဆိုရင်အဲ့ဒီ question word လေးစဉ်းစားကြည့်ပါဟုတ်ပြီနော်ရွေးချယ်မှုပြရဲဆိုရင်ဟိုမှာဘယ်သူကိုဘယ်အရာကိုဒါမျိုးလေးပြောရနိုင်တယ်မလားအဲ့တော့အရှိရ question word တွေမှာပြန်စဉ်းစားကြည့်လိုက်ပါအဖြေလေးတွေတိုက်ကြည့်ကြ who why which where when how long how which ဒါတွေကိုသုံးရပါတယ်အရှိဟာမိကုံးလေးနဲ့ပြန်တိုက်ကြည့်လိုက်ပါနော် Okay အဲ့တော့လေ့ကျင့်နေဆိုရင်တော့ရတယ်ဒီလိုမျိုးလေးပြောမယ် we use to ask about people we use why to ask about reasons we use to ask about things we use where to ask about places we use where to ask about time we use how long to ask about the length of time we use how to ask about the way of doing something we use what to ask about a person's occupation we use which to ask about choices ဒါမျိုးတွေပေါ့နော်ကိုယ်ဒါဝက်တာလေးတွေအဲ့လိုမျိုးပြောကြည့်ပြီးတော့ကိုယ် speaking skill ကိုတိုးတက်အောင်လည်းလုပ်နိုင်တယ် Okay ဒီတစ်ခါကျတော့ match the questions 1 to 7 with the answers A to G ဒီမှာ questions တွေ1 to 7 တွေ့ထားမယ် answers တွေ A to G တွေ့ထားမယ်ရှင်းတွဲပြပါဦး The first one Where are you going for your holiday မင်းရဲ့အားလျက်အတွက်ဘယ်ကိုသွားမှာလဲ We use where to ask about places နေရာတွေမျိုးကိုဝယ်သုံးတယ်မလားဒီမှာနေရာကိုပြတဲ့ဥစ္စာပါရှိတယ် 4 days tomorrow မကွေး my family because it's a great city by car visit the pagodas အဲ့ဒီမှာနေရာကိုပြတဲ့ဥစ္စာပါရှိတယ်တခုပဲရှိပါတယ်မကွေးပေါ့ so you have to match number 1 and C 2 who are you going with ဘယ်သူနဲ့သွားမှာလဲ we use to ask about people လူတွေကိုပြောရမလားအဲ့ဒါဆို4 days တာ is that 4 days or tomorrow no my family မိသားစုဆိုရင် my family so you have to match number 2 and D 3 how are you going there အဲ့ဒီကိုဘယ်လိုသွားမှာလဲ okay so if you want to know the way of doing something you use how တခုခုကိုလုပ်တဲ့နည်းလမ်းကိုသိချင်တဲ့ဆို how ပေါ့ဒီမှာနည်းလမ်းကိုပြတာဘယ်လိုလဲ by car ကားနဲ့လို့ပြောထားရမလား so you have to match number 3 and F 4 when are you leaving ဘယ်ချိန်ထွက်ခွာမှာလဲ so if you want to know the time you use when so which answer show the time okay so you will easily find it tomorrow is the correct answer so you have to match number 4 and B 5 how long are you staying there အဲ့ဒီမှာဘယ်လောက်ကြာအောင်နေမှာလဲ so if you want to know the length of time you use how long so which answer show the length of time
ဘယ်အဖြစ်အချိန်ကာလကိုပြတယ်လဲ okay 4 days so the answer for number 5 is E number 6 what can you do there အဲ့ဒီမှာဘာလုပ်နိုင်တယ်လဲ so if you want to know the things you have to use what အဲ့ဒါဘာလုပ်နိုင်တယ်လဲဆိုတော့အဖြစ်ရဲ့အများကြီးသိမချင်တော့ပါဘူးဒီမှာ visit the pagodas ဒါလေးတွေတွေ့ပါလိမ့်မယ်အဲ့တော့ဖျားလေးစီကိုသွားတာပေါ့ number 7 why do you wish to go there အဲ့ဒီကိုဘာကြောင့်သွားခြင်းတယ်လဲ so if you want to know the reason you have to use why okay so which answer show the reason you will find it number E show the reason because it's a great city အဲ့ဒါကကောင်းမွန်တဲ့တကယ်ကိုကောင်းတဲ့မြို့ကြီးဖြစ်လို့ဒီလိုလေးပြောထားတယ် okay now let's check the answers 1 C 2 D 3 F 4 B 5 A 6 G 7 E ဒီလိုလေးတွေ့ okay အဲ့တော့ဒီလောက်ထိတေချာရလာပြီဆိုရင်တဆင့်တက်ပြီးတော့လေ့ကျင့်ခန်းလေးလုပ်ရအောင် तू ကဘာခိုင်းတာလဲဆိုတော့ write a question မေးခွန်းရေးပါအဖြေဖြေခိုင်းတာမဟုတ် so you have to write a question to get the underlying part of the sentence as the answer အဖြေအနေနဲ့ဒီဝါကျမှာမြင်တာထားတဲ့အပိုင်းလေးပေါ့ဒါကိုရဖို့အတွက်မေးခွန်းလေးရေးပါ for example the baby is crying because it's hungry okay because it's hungry ကိုမြင်တာထားရဆိုပါစို့ okay because it's hungry the phrase shows the reason အကြောင်းပြချက်ကိုပြောရလေအဲ့အကြောင်းပြချက် so if you want to know the reason which question word do you use ဘယ်မေးခွန်းစကားလုံးသုံးလဲ you have to use why why တော့မှာပေါ့ဒါကြောင့်မလို့ why နဲ့စမယ်ပြီးရင် verb to be လာမယ် is ပြီးတော့မှ subject လာမယ် the baby နောက်က verb လာမယ်ဆိုတော့ crying ဒါတော့ပြန်ထည့်စရာမလိုပေါ့အဲ့တော့ why is the baby crying ဒီလိုလေးပြောပြရokay ဒါ example လေးပါ number 1ကိုကြည့်အောင် we can get knowledge from traveling ခီးသွားတာနေပြီးတော့ဘုသူတာရပါတယ် okay here the underlying word is knowledge so as to know knowledge is the thing so if you want to know the thing you have to use what okay so you must begin with the question word what question word what nesame and then you have to use the modal verb can and then the subject we and then the main verb get so your question must be what can we get from traveling don't forget the question mark after the sentence number 2 they arrived in Bangkok yesterday သူတို့က Bangkok ကိုမနေ့ကရောက်တယ် so what is the underlying word yesterday show it shows time now you have to make a question you have to write a question so if you want to know the time which question word do you use you have to use when so let's begin with the question word when okay and you don't find any be or have or modal verb so you have to use the auxiliary do but you must remember that the verb is in the past form so the correct auxiliary verb must be did when did and then the subject they arrive okay so you have to use the infinitive form so please remove ed here you must remove d d ကိုဖယ်ပြရမှာနော်အဲ့တော့ when did they arrive in Bangkok ဒီလိုမျိုးလေးဖြစ် number 3 I like the red shirt best အဲ့တော့အနီရောင်ရှိန်းကြီးကိုအကြိုက်ဆုံး the red shirt လို့ပြောထားတယ် okay အဲ့တော့ရှိန်းကြီးအများကြီးရှိလို့ဒါ the red shirt ဆိုပြီးတော့သူပြောထားတာဖြစ်ရမှာပေါ့ so if you want to ask the choice ရွေးချယ်မှုကိုပြောချင်ကျွန်တော် which သုံးပြရအဲ့တော့ which shirt ပြီးတော့အခုကရိယာခေါ်မယ် do သူ့ကိုမေးမှာနော် you ပေါ့ which shirt do you like best ဒါမျိုးလေးမေးပြရ number 4 they will stay in Montreal for 2 weeks သူတို့ကမုံရွာမှာ2ပတ်ကြာအောင်နေမယ် okay for 2 weeks ဆိုတာကအချိန်ကာလအပိုင်းခြားကိုပြတယ်ကြာချိန်ကိုပြတယ် length of time ကိုပြတယ်အဲ့တော့အချိန်ကြာချိန်ကိုသိကျင်တယ်ဆိုရင်ဗာမေးရတယ် how long
အဲ့တော့ how long ပြီးတော့ဒီမှာတော့ modal verb ဖြစ်တဲ့ will ပြီးထားရဆိုတော့ modal verb စပြီးရမယ် how long will ပြီးရင် subject ထည့်ပြရမယ် the ပြီးတော့မှ main verb လာမယ် stay အဲ့တော့အကုန်ပေါင်းလိုက်မယ်ဆိုရင် how long will this stay in မုံရွာဒါမျိုးဖြစ်ရမှာပေါ့ Number 5 Noku always turns first in class Noku ကအတန်းထဲမှာအမြဲတမ်းပထမရတယ် Okay that's a Noku ဆိုတာလူမှန်းသိပါလိမ့်မယ် so if you want to ask the person လူကိုမေးချင်တယ်ဆိုရင် you have to use who Okay so it's very easy who always turns first in class ဒါမျိုးဖြစ်သွားမယ် Number 6 the famous Reed Lake is in Chin State နာမည်ကျော် Reed ရေကန်ကချင်းပြည်နယ်မှာရှိပါတယ် Okay in Chin State ဆိုတဲ့ဥစ္စာသူ့ရဲ့ place ကိုပြနေရာကိုပြမိတဲ့အခါမှာဘာနဲ့မိရမလဲ where နဲ့မိမှာပေါ့ where ပြီးတော့ verb to be ထည့်မယ် where is the famous Reed Lake ဒါမျိုးရမှာပေါ့ Number 7 she is wearing a coat because it is cold သူကကိုအင်းကြီးကိုဝတ်ထားတယ်ဘာဖြစ်လို့လဲဆိုတော့အေးလို့တဲ့ Okay because it is cold အေးလို့ဆိုတာက reason အကြောင်းပြချက်ကိုပေးနေရပါအကြောင်းပြချက်ကိုပြန်မေးခြင်းနဲ့ဆိုရင်ဘာသုံးရမလဲ why အဲ့တော့ why is she wearing a coat ဒါမျိုးဖြစ်ရ Number 8 we can go to Manly by car train or plane တို့က Manly ကိုကားတွေရထားတွေလီးမြန်နေထိုင်နေသွားနိုင်တယ်လို့ပြောထားတယ် Okay ဒါဆိုရင် the way of doing something မှာတစ်ခုခုကိုလုပ်တဲ့နည်းလမ်းကိုပြောတယ် Okay ဘာနဲ့မေးရမလဲ how more how can we go to Mandalay ဒါမျိုးတွေဖြစ်ရ Okay ဖြည်းဖြည်းပြန်တိုက်အောင် What can we get from traveling When did they arrive in Bangkok Which shirt do you like best How long will they stay in Moya Who always turns first in class Where is the famous Reed Lake Why is she wearing a coat How can we go to Mandalay ဒါတော့ဆိုရမယ်နော်Okay, now so လေ့ကျင့်ခန်းလေးပါ။ what can pairs နှစ်ယောက်တွဲလုပ်ပါတဲ့။ဘယ်လိုလုပ်ရမလဲဆိုတော့ student A က student B is going on holiday. Student B ကအားလေးရထွက်နေတယ်။ She want to know about his or her holiday. သူ့ရဲ့အားလေးရဲ့အကြောင်းကိုသိချင်တယ်။ကို student Okay, imagine that you are student A. What student A ကိုစိတ်ကူးထားလိုက်။ Okay, so you know about student B. You know he or she is going on holiday ဒါအားလေးရထွက်နေတဲ့အကြောင်းသိတယ်သိတဲ့အခါကျတော့အဲ့ဒီအားလေးအကြောင်းကိုသိချင်တယ်သိချင်တဲ့အခါကျတော့ write 10 questions မေးခွန်း10ခုမေးပြပါ then ask him or her ပြီးသူ့ကိုမေးပြပါ Okay ဒါဆိုရင် student A ပေါ့ဆိုပါစို့ student B အကြောင်းကိုမေးခွန်းမေးရမှာသူအားလေးရထွက်တဲ့ဥစ္စာကိုမေးမယ်နေရာကိုသိချင်တယ်ဆိုရင်ဘယ်လိုမေးမလဲ Where did you go on holiday ဒါပဲနေရတစ်ခုရသွားပြီနောက်တစ်ခုကြတော့အားလေးရထွက်ဆိုတာဘယ်သူနဲ့သွားတယ်လို့မေးရမှာမလား Who did you go with ဘယ်သူနဲ့သွားတာလဲဘယ်အချိန်ထွက်ခွာခဲ့ရလဲ When did you leave အဲ့ဒီမှာဘယ်လောက်ကြာခဲ့တယ်လဲ How long did you stay there ဟုတ်ပြီနော်အခုဒီမေးခွန်း၄ခုရှိနေပြီနောက်တစ်ခုကကြိုက်တဲ့ဥစ္စာလေးမေးလို့ရတယ်for example What is the best thing about your holiday အားလေးနဲ့ပတ်သက်ပြီးအကောင်းဆုံးချက်ကပါလဲ၅ခုရှိသွားပြီဟုတ်ပြီနော် Did you enjoy your holiday အားလေးကိုပြောခဲ့သလားဒါကြတော့ yes or no question ဖြစ်သွားပြီစသဖြင့်အခုဒီမှာလက်တန်းပြောရတဲ့ဥစ္စာတော့မိကုန်း6ခုရှိတယ် Actually you have to write 10 questions တကယ်တော့10ခုရေးပြရမှာပေါ့ Okay ဒါလေးရေးပြီးတော့ student B ကြတော့ imagine you are going on holiday အားလေးရထွက်နေရလို့ကွာ10ခု choose one of the places below အောက်က3ခုတွေတစ်ခုခုရွေးပြီး then answer students A's question ပြီးတော့ student A ရဲ့မေးခွန်းလေးတွေဖြေပါဥပမာဆိုပါစို့ student A ကနေကိုယ့်ကိုမေးတယ် Where did you go on holiday ဘယ်ကိုအားလေးရသွားလဲဆိုရင် I went to Pan သွားခဲ့တယ်သူမေးတဲ့ဥစ္စာနဲ့ဖြေတဲ့ဥစ္စာနဲ့ရ Okay ပြီးတော့ How long did you stay there အဲ့ဒီမှာဘယ်လောက်ကြာအောင်နေခဲ့တယ်လဲဆိုရင်ဖန်မှာနေရအောင်ပြောမယ် I stayed there for 2 weeks နှစ်ပတ်ကြာအောင်နေတယ်စသဖြင့်ပေါ့နော်အဲ့တော့သူ student A ကမေးသွားတဲ့မေးခွန်းလေးတွေအကုန်လုံးပြန်ဖြေသွားပါဖြေတဲ့အခါမှာဖန်အောင်သွားတယ်လို့အင်းလေးကိုသွားတယ်လို့မြကြီးနားကိုသွားတယ်လို့အပြောင်းလေးလုပ်ပြီးတော့ဖြေပါလို့ရပါတယ်အဲ့တော့လက်တွေ့လေးပြောကြည့်ပါဒါဆိုရင်ကိုယ့်ရဲ့ speaking skill လည်းတိုးတက်လာနိုင်တာပေါ့ဟုတ်ပြီနော်ဒါတော့ဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်